္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဧပြီလ2ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့မြစ်ကျင်းနားပုံမော်လန်တလျှောက်ကထိုးစစ်26ရက်တာအတွင်းစခန်းကြီးစခန်းငယ်60လောက်ကိုသိမ်းပိုက်နိုင်ခဲ့ပါတယ်။စစ်ရေးအခြေအနေတွေကြောင့်အံပဒန်းကားလမ်းကိုရခိုင်တပ်တော် AA ကအကန့်အသတ်မရှိပိတ်ထားလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ကကြောက်ဖြူမှာမျိုးပြင်ထွက်မယ်ဆိုရင်ကြက်သိန်းနဲ့ချီပြီးတော့ပေးနေရတဲ့အကြောင်းသတင်းပေးပို့ချက်မုံကစစ်ပေးရှောင်တွေရဲ့ရွာတွေဖောက်ထွင်းလူရခံနေရတဲ့အကြောင်းကောလင်းကတိုက်ပွဲအခြေအနေသတင်းပေးပို့ချက်တွေနဲ့စစ်မှုထမ်းဥပဒေကြောင့်ထွက်ပြေးလာတဲ့လူငယ်တွေကိုຫນွေဦးကူရူလေးမြအုပ်စုကဘယ်လိုမျိုးကူညီနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်လူလိုက်ရေးတမတော် KIA ရဲ့မြစ်ကြီးနားပမော်လန်တလျှောက်ကထိုးစစ်26ရက်အတွင်းစခန်းကြီးငယ်60ကိုတိမ့်ပိုက်နိုင်ခဲ့ပြီလို့ကချင်လူလိုက်ရဲ့ဖွဲ့ KIO KIA ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူကအတည်ပြုပြောဆိုပါတယ်KIO ဌာနချုပ်လိုက်စာမြို့နေကစစ်ကောင်စီအထိုင်တပ်စခန်းတွေနဲ့မြစ်ကြီးနားပမော်လန်တလျှောက်ကစစ်ကောင်စီတပ်စခန်းတွေကိုမတ်လ9ရက်နေ့ကနေ KIA ဘက်တပြိုင်နက်ထိုးစစ်ဆင်တိုက်ခိုက်တာလည်းဖြစ်ပါတယ်စစ်ကောင်စီအထံတပ်စခန်းကြီးတွေဖြစ်တဲ့ဘုံရေပောင်အင်တပ်တောင်တပ်စခန်းဖွင့်ပြန်တောင်နှံဖက်ချောင်းတရာကိတ်စခန်းမလိတပ်စခန်းခရာတောင်စတဲ့တပ်စခန်းကြီးတွေအပြင်ရှေ့တန်းကကင်းစခန်းငယ်တွေလည်း KIA ဘက်ကသိမ်းပိုက်ထားတာပါတပိမတ်လ29ရက်နေ့ကစပြီးမိုးမောက်လွယ်ကျဲတကြောကစခန်းငယ်တွေကိုစတင်ထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့နောက်စစ်ကောင်စီတပ်ရဲ့အရေးကြီးတဲ့စခန်းကြီးနှစ်ခုဖြစ်တဲ့စိန်လုံတပ်စခန်းကြီးနဲ့ရောယုံတပ်စခန်းကြီးအပြင်စခန်းကြီးငယ်စုစုပေါင်း73ခုကို KIA ကနေတင်ပိုက်ထားနိုင်ပြီလို့ဆိုပါတယ်စိန်လုံတောင်တပ်စခန်းကြီးဟာလွယ်ကျဲပမော်လမ်းပိုင်းကိုအတိကထိန်းချုပ်ထားတဲ့တပ်စခန်းတစ်ခုဖြစ်တဲ့အပြင်မိုင်းကြရအတွင်းက KIA တပ်မဟာ၃ဘက်ကိုလည်းလက်နက်ကြီးပစ်ခတ်ချင်းချောက်နေတဲ့တပ်စခန်းတစ်ခုဖြစ်တယ်လို့လည်းဗိုလ်မှူးကြီးနော်ဘူးကပြောပါတယ်စိန်လုံတောင်တပ်စခန်းကြီးဟာလွယ်ကျဲပမော်လမ်းပိုင်းကိုအတိကထိန်းချုပ်ထားတဲ့တပ်စခန်းတစ်ခုဖြစ်တဲ့အပြင်မိုင်းကြရအတွင်းက KIA တပ်မဟာ၃ဘက်ကိုလည်းလက်နက်ကြီးပစ်ခတ်ချင်းချောက်နေတဲ့စခန်းတစ်ခုလည်းဖြစ်တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်လက်ရှိချိန်မှာလည်း KIA ဘက်ကထိုးစစ်ဆင်တိုက်ပွဲတွေအရှိန်လျှော့ထားတာမျိုးမရှိသေးပဲဆက်တိုက်ဖော်ဆောင်နေတာကိုလည်းတွေ့ရှိရပါတယ်စီရဲအခြေအနေတွေကြောင့်အံပဒန်ကလန်ကိုအကန့်အသတ်မရှိပိတ်ထားလိုက်တယ်လို့ရခိုင်တပ်တော် AA ကဒီကနေ့မှာအရေးပေါ်ကြေညာချက်ထုတ်ပြန်ပါတယ်ရခိုင်ပြည်အမ်မြူနဲ့မကွေးတိုင်းအခြားမှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့မတ်လ26ရက်နေ့ကစလို့နှစ်ဖက်တိုက်ပွဲဖြစ်ပွားနေခဲ့ပါတယ်ရခိုင်မှာစစ်ရေးပြင်းထန်နေပြီးအကြအရှုံးများနေတဲ့စစ်ကောင်စီတပ်ဟာအများပြည်သူတွေတွာလာနေတဲ့လမ်းတွေတဲကရခိုင်ပြည်အမ်မြူနဲ့မကွေးတိုင်းကိုဆက်သွယ်ထားတဲ့ကလန်တွေမှာစစ်အင်အားတိုးချဲ့တာတက်ရွှေ့ပြောင်းတာရိတ်ခနဲ့စစ်လက်နက်ခဲယမ်းတွေကိုအရက်သားကားတွေနဲ့တည်ဆောင်တာလမ်းဘေးဝဲရတလျှောက်မှာမိုင်းတွေထောင်တာမျိုးတွေကိုလုပ်နေတဲ့အတွက်ရခိုင်တပ်တော်ကအခုလိုမျိုးထုတ်ပြန်တာဖြစ်တယ်လို့ဆိုပါတယ်ကရင်နီဗီဒီမော့ဆိုမျိုးအနောက်ဖက်ချမ်းကစစ်ဆောင်စခန်းတနေရာမှာအမိုးကာနဲ့ကြားမှရေဆောင်ရှောက်မှုလိုအပ်နေတယ်လို့စစ်ပေးဆောင်ကူညီနေသူတွေကပြောပါတယ်အဲ့ဒီစစ်ပေးဆောင်စခန်းတွေဟာစာနာရိတ်ခါတွေပြတ်တောက်နေတာရှိနေတယ်လို့မိုးကာတွေပြက်စီးနေပြီဖြစ်တယ်လို့စစ်ပေးဆောင်ကူညီနေသူတွေကပြောပါတယ်တားပြင်ပြီးခဲ့တဲ့လကစစ်ဆောင်စခန်းမှာဖျားနာမှုတွေများနေတယ်လို့ပြတဲ့လက္ခဏာမှာလည်းနာစေချောင်းဆိုးတာတွေလည်းအဖြစ်များနေကြတာဖြစ်ပါတယ်လက်ရှိဖျားနာမှုတွေလျော့နေတွားပေမဲ့အ धिक လိုအပ်နေတဲ့ဆေးဝါးတွေနဲ့စေတနာဝန်ထမ်းတွေအတွက်စာဝတ်နေရေးငွေကြေးထောက်ပံ့ကူညီမှုလိုအပ်နေသေးတယ်လို့လည်းဆိုပါတယ်ဂရီနီနဲ့ရှမ်းနယ်ဇက်မျိုးဖြစ်တဲ့မိုးပြဲမျိုးပေါ်မှာနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီကမင်းရလေရင်နဲ့ဘုံနှလုံးလာကျေးသွားတယ်လို့တော်လိုင်းရေးတစ်ဖွဲ့ရကပြောပါတယ်လူထုတွေရဲ့နေအိမ်အဆောက်အုံတွေဟာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုလေကြောင်းဘုံကျဲမှုတွေကြောင့်ထိခိုက်ပျက်စီးခဲ့ရတဲ့အပြင်မတ်လ9ရက်နေ့တုန်းကလည်းလူမရှိတဲ့မိုးပြဲမျိုးပေါ်ကရက်ကွက်9ခုမှရှိတဲ့နေအိမ်တွေတော်မီကူဆက်ရကနေမီးလောင်ပျက်ကျခဲ့တာလည်းရှိခဲ့ပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ ရခိုင်ပြည်ကြောက်ဖြူမြို့မှာစစ်ကောင်စီကလုံခြုံရေးတင်းကျပ်မှုတွေကိုပြုလုပ်နေရာမကြသေးခင်ကတော့ចောင်းသားတရုံနဲ့ဒေသခံ900ကိုစစ်ကောင်စီကဖမ်းဆီးလိုက်ပါတယ်မြို့ကန်တွေအနေနဲ့မြို့ပြင်ကိုထွက်ချင်ရင်လည်းလုံခြုံရေးတပ်ဖွဲ့တွေကိုပတ်စံသိမ်းချီပေးပြီးတော့ထွက်နေရတယ်လို့ဆိုကြပါတယ်ဒီအကြောင်းအပြည့်စုံကိုတော့နရင်ဂျရာကအင်းမြတ်ခိုင်ကစူးစီးထားပါတယ်မတ်လ30ရက်နေ့ကကြောက်ဖြူမြို့ကចောင်းသားတရုံနဲ့အမျိုးသမီး4ယောက်အပါအဝင်ဒေသခံ900ကိုစစ်ကောင်စီကဖမ်းဆီးခဲ့ပါတယ်ဖမ်းဆီးခံရသူတွေဟာဈေးသက်သာတဲ့မြို့ထွက်လမ်းကြောင်းကနေသွားခဲ့မိတာကြောင့်စစ်ကောင်စီတပ်သားတွေဟာသူတို့ငွေရတာနေတဲ့အတွက်လူတွေကိုဖမ်းဆီးတာဖြစ်တယ်လို့ကြောက်ဖြူမြို့ခံတယောက်ကပြောပါတယ်လူတို့ကမလို့ကထွက်တယ်ပါနော်မလို့ကထွက်တယ်ခါနှိမ့်တော့၃တော့ကငေါ့တော့ခောက်တော့ချင်းကြီးနေတာကူကဟိုကြောက်သူရဲ့မိတ်ပေါက်တစ်ပေါက်ကိုကူတာရေခါသူတို့ကဈေးသက်သာတွေဆိုရေဒီတထိုင်တော့နဲ့ကူတယ်ပါဟဲ့ဒီကြီးကြီးကောင်တီမှာတို့ research ဖို့ပါရေးရည်တက်တာလူကတို့ကိုနေကိုအနဲ့ရားဖို့ထင်ချင်ပြီးရေလော့ပို့ရထင်ရရဟိုမိလက်ခရစိတ်သက်ရင်ကရင်တို့မှာစိတ်သက်ကကြောက်ဖြူမျိုးမှာဒေတာခန်တွေဟာသွာလာခွင့်တွေရရှိဖို့အတွက်လူတယောက်ကို6000ကနေ3000အထိပေးရတဲ့အတွက်ကြောင့်အခက်ခဲတွေနဲ့ကြုံတွေ့နေရတယ်လို့အမည်မဖော်လို့တဲ့ကြောက်ဖြူမျိုးခန့်အမျိုးသမီးတယောက်ကပြောပါတယ်ကျပ်ဖြူမြို့မှာစစ်ကောင်စီကစစ်ရေးပြင်ဆင်မှုတွေပြင်းပြထန်ထန်လှုံ့ဆော်လာနေတဲ့အတွက်စစ်ဖြစ်လာမှုကိုစိုးရိမ်ပြီးတော့မြို့ခံ90ရာခိုင်နှုန်းလောက်ဟာငွေကြေးအများအများပေးပြီးတော့ဘေးလွတ်ရာနေရာတွေကိုထွက်ပြေးတင်ရှောင်သွားကြပြီလို့သိရပါတယ်။ဒါကြောင့်စစ်ကောင်စီတပ်သားတွေဟာဝင်ငွေတွေအများအများရရှိနေပြီးစစ်ကောင်စီတပ်သားနဲ့ရဲတပ်သားတွေဟာတရက်ကို30ကနေ50အထိမိသားစုတွေစီကိုငွေလှေးရာမျိုးတွေရှိနေတယ်လို့ငွေလွှင့်ငွေပြောင်းလုပ်ကိုင်နေသူတယောက်ကပြောပါရယ်။တရက်ကိုတင်းလင်းတယ်မရဘဘူးတင်းငော့စီပို့ရေဆိုတာမျိုးဒီငါတို့ကတိနေပြရစမှာစိတ်သာဒီပလိုက်ဒီအောင်လုံးပါဟိုနေဟိုဟိုင်းကြောက်ဖို့မထွက်လာကလူကခောက်ဆရာလုံးထက်ထွက်လာပြီကြောက်ဖို့ထဲကရေလူခောက်တော့လောက်နေရခောက်ဆရာလုံးထက်ထွက်လာရဆိုတော့အလုံးကမပြီးပြီးထွက်ရလူဆိုတာနေဖို့ပါရဲ့ဒီကပေးတာဇာလောက်ရတယ်ဆိုမျိုးရင်ကတွက်ကလေးဖြစ်စစ်ကောင်စီတပ်ဟာရခိုင်ကတိုက်ပွဲတွေစတင်ဖြစ်ပွားခဲ့တဲ့2023ခုနှစ်နိုဝင်ဘာလကတည်းကနေကုန်းလမ်းရေလမ်းတွေအလုံးကိုဖြတ်တောက်ထားခဲ့တာပါ။အဲဒီလိုသွာလာကွင်းတွေကိုပိတ်ပင်ထားခဲ့ပေမဲ့လက်ပေးလက်ယူစနစ်နဲ့သွာလာကွင်းတချို့ပေးထားပေမဲ့လည်းအလျင်းတင့်တလို့ဒေသခံတွေကိုဖမ်းဆီးမှုတွေလှုံ့ဆော်နေတာလည်းဖြစ်ပါတယ်။ဆစ်ဆောင်နေရတဲ့အချိန်မှာဒေသခံတွေရဲ့နေအိမ်တွေဖောက်ထွင်းခံနေရတယ်လို့ကြိုင်မရောဒေသခံတွေကပြောဆိုနေကြပါတယ်။ဒီကြောင့်ပြည်စုံကိုတော့လွတ်လပ်သွန်မှုသတင်းအေဂျင်စီကနောက်ဝတင်ဆက်ပေးထားပါတယ်။မုံပြည်နဲ့ကြိုင်မရောမြို့နယ်ထမတကြီးရွာမှာနေအိမ်မိလာမှုဖြစ်ရတဲ့နောက်ပိုင်းအနီးအနားရှိကြီးရွာတွေကဆစ်ဆောင်နေရတဲ့အတွက်နေအိမ်ဖောက်ထွင်းခံနေရတယ်လို့ကြိုင်မရောဒေသခံတွေကပြောဆိုနေကြပါတယ်။ဆစ်ပေးဆောင်နေရတဲ့ဒေသခံတွေရဲ့နေအိမ်ကိုစစ်ကောင်စီတပ်သားတွေနဲ့ခိုးဆူလူရဲသူတွေကနေအိမ်တွေကိုဖောက်ထွန်းပြီးတော့အထူးသဖြင့်အစားတောက်စရာများကိုယူဆောင်သွားနေတယ်လို့တရဏာဒေသခံတို့ကပြောပါဗျ။အခုချိန်မှာလူတွေကအိမ်မှာဘယ်သူမှမနေကြတော့ဘူးလေ။အဲ့လိုအိမ်မှာတယောက်မှရှိမနေတဲ့အခါကျတော့တခိုးတွေနဲ့စစ်သားတွေကစားစရာမရှိရင်ဆိုင်ခန်းတွေကိုလိုက်ဖောက်တယ်။သူတို့ယူချင်တာကိုယူသွားနေတာတွေရှိတယ်။ဘေးလွတ်ရန်ထွက်ပြေးနေရတဲ့အချိန်မှာတစ်ဖက်ကအိမ်ကိုလည်းဆိုးရိမ်နေရပြန်တယ်။တိုက်ပွဲပြန်လည်ဖြစ်ပေါ်လာတဲ့အချိန်မှာသမတကြီးရောကဲ့သို့အရေးကြီးဆိုင်ရစာတန်းတွေကိုအချိန်မီပြင်ဆင်ခွင့်မရှိတော့မှကိုစိုးရိမ်နေတဲ့ဒေသခံတွေကနေအိမ်တို့ပြန်လည်ဝေရောက်နေတဲ့သူတွေရှိနေတယ်လို့လည်းအခြားစစ်ဆောင်သူကဆက်လက်ပြောထားပါဗျ။သမတလိုလက်နက်ကြီးကြောင့်မိလောင်မှုဖြစ်ပေါ်မှကိုပဲစိုးရိမ်စိတ်ကများနေတယ်။အဲ့လိုဖြစ်သွားရင်အချိန်မမီတော့ဘူး။ပြန်ရဲတဲ့သူတွေကပြန်ယူနေတာတော့ရှိတယ်။အဲ့ဒါကြောင့်တချို့ရက်ကွက်ကလူတွေဆိုရင်လက်နက်ကြီးကြောင့်မိလောင်မှုကွယ်ဖို့ရေပိုက်ဒေစီစီနေတာတွေရှိတယ်။လက်ရှိအခြေအနေထိပ်စစ်ကောင်စီတပ်ကလူနေကြေးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေဆက်လက်လုပ်ဆောင်နေဆဲဖြစ်ပြီးတော့စစ်ရှောင်နေရတဲ့တေရက်ခန့်ရာချီလောက်ကပြည်တွင်းပြပအကူအညီနဲ့ဘေလို့ရာချီရွာတွေကိုစစ်ရှောင်နေရဆဲဖြစ်ပါတယ်။မူဘီတေပါတီ NSP AD နဲ့အခြားတော်လှန်ရေးတပ်ဖွဲ့တွေကကော့ပိုင်နယ်မြေစခန်းကိုမတ်လ24ရက်နေ့မှာပူးပေါင်းတိုက်ခိုက်ခဲ့ပြီးတဲ့နောက်စစ်ကောင်စီရဲ့ရဲတပ်ကနေလက်နက်ကြီးဖြင့်ပစ်ခတ်ခဲ့တဲ့အတွက်ကြောင့်သမတကျေးရွာမှာရှိတဲ့နေအိမ်300လောက်နေပါကနေအိမ်ပြကြရတဲ့ပြင်အနီးနားရှိကျေးရွာ9ရွာကလည်းစစ်ပေးရှောင်ရရပါတယ်ရှင်
สกายเน่กชินอัสสะกอลิมยูเน่มาสิกองสีตะเน่กากวยเยปูปองตัพพั่วรี่จามะเนียอะทีนะเยซะไตไตปวยปิ้นถันนี่ปิรอที่แก่เตซงนารี่ชิเน่เดลุเดต้ากันรี่เน่ปิติอุฐุเยอภั่วรี่กะสุบาเรอะเตเซอฉินีรี่กูรอกชินตะเถนฐานะกะอะโมวะสุซีทาบาเรสิกองสีตัดรี่ฮากอลิมยูเน่อนาวชันกะเจยั่วตะชู่มีชู่เผ็ดซีปิรอพ้องยิงจองเน่ซาเถนจองนี่มาอะทันฉะนี่เดเฉิงกากวยตัดรี่บักกะวนยอกตัดไข่แค่ยากะนี่ไตปวยปิ้นถ่านแค่ล่ะลูกคอลินขยายปิตุอุชุยอภพวนเตี่ยวก็บอกว่าได้คอลินอนาคชันบ่เผียเอมาเอรีมิชุบิ๊ดสาเตจานี่มาตัดซั่วปิ้นนี่แต่ห่าฤโหเราคอลินขยายปิติยะตัยเนี่ยเนี่ยกัมปุขยายปิติยะตัยเนี่ยเราคอลินขยายเนี่ยမျိုးเนี่ยปากัพพะปวยเนี่ยปูบ้องปวยเนี่ยไตปวยผิดตาบาผิดแต่ขาတော့มะเนกะตรุเยดีตัยเนี่ยตรุตะเนหวาจาတော့ตรุสักกะซะฤที่นาเลยยောက်20ละจาซုံးเลยบ่จํานวนพักก็တော့ชิอูตายาดีนี้มันได้ไอ้ไปมาไปเสร็จพี่รอไตปวยนี่ปิ้นถ่านอยู่ในด้วยแล้วเราจะเราไตปวยเนี่ยปัดตะพี่รออธีเสิทุบกันน่ะတော့ไม่ฉี่ได้บ่พี่ไตปวยหามณีก็มณะปายที่กูเสร็จแล้วปิ้นถ่านหนีพี่รอปฐมาจงนี่ก็ไตปวยมาสึกองสีตะปะกะอย่าง20ลောက်ที่ไก่เตซုံးแก่เลยลูคอลินขยายตะเย็นนี่ปะกะตะเร็งทุบเปลี่ยนท้าว่าเลยสึกองสีตะปะกะคอลินมิ้วเนี่ยอนาคตก็จောက်กาမင်းကုန်းနဲ့ဖန်ကားကုန်းစတဲ့ရွာတွေကိုမိရှုဖျက်ဆီးခဲ့တာပါအဲ့ဒီတိုက်ပွဲတွေအတွင်းကာကွယ်တပ်တွေဘက်ကကောလင်းခရိုင်တပ်ရင်းနဲ့ကောလင်းခရိုင်တပ်ရင်းတဲ့ခရိုင်ပကဖလက်နက်ကြီးအဖွဲ့တွေနဲ့ရင်းမပင်ပူပေါင်းအဖွဲ့တွေပါပါဝင်တိုက်ခိုက်ခဲ့ကြတယ်လို့ကောလင်းခရိုင်တပ်ရင်းနဲ့ဘက်ကသတင်းထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့မတ်လ23ရက်နေ့ကတော့စစ်ကောင်စီတပ်ဘက်ကကောလင်းအနောက်ချမ်းကရွာတွေကို drone အသုံးပြုတိုက်ခိုက်ခဲ့လို့အရသာစစ်ဆောင်တယောက်လည်းတေဆုံးခဲ့ရပါသေးတယ်စစ်ကောင်စီတပ်တွေဟာမန္တလေးနဲ့ရွှေဘိုကြားကသူတို့စိုးမိုးမှုအားကောင်းတဲ့ရွာတွေမှာအထန်ချပြီးတော့မန္တလေးကနေကချင်ပြည်နယ်အထက်ဘက်ကိုတက်လာတဲ့ကားတွေကိုအဓိကထားစစ်ဆေးတာမျိုးတွေရှိနေပြီးတော့အစစ်အစေးတွေတင်းကျပ်နေတယ်လို့ကာကွယ်တပ်တွေနဲ့လည်းမကြာခဏတိုက်ပွဲတွေဖြစ်ပွားနေပါတယ်ခင်ဗျာစစ်မှုရာဥပဒေကြောင့်ထွက်ပြေးတိမ်းရှောင်လာတဲ့လူငယ်တွေကိုဂရိနီအခြေဆိုင်နှွေဦးကုရုအဖွဲ့ကနေခေါ်ထုတ်ပေးလျက်ရှိနေပါတယ်။ဒီကြောင့်အသေးစိတ်ကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လင်းမြာစုစည်းထားပါတယ်။စစ်ကောင်စီကနေအတီးပြုတ်ပြတ်တမ်းလိုက်တဲ့စစ်မှုထမ်းဥပဒေကြောင့်စစ်ကောင်စီလက်အောက်မှာတာဝန်မထမ်းဆောင်လိုတဲ့လူငယ်တွေအနေနဲ့ထွက်ပြေးတိမ်းရှောင်သူတွေရှိနေပြီးနှွေဦးကုရုအဖွဲ့ကနေခေါ်ထုတ်ပေးတာရှိခဲ့တယ်လို့နှွေဦးကုရုအဖွဲ့ကပြောပါတယ်။ကဲထုတ်လာတဲ့လူငယ်တွေဟာလက်ရှိမှာသူတို့လောက်ကန်နေတဲ့ကဏ္ဍတွေမှာပါဝင်ဆောင်ရွက်နေကြပြီဖြစ်တယ်လို့နှွေဦးကုရုအဖွဲ့ရဲ့တာဝန်ရှိသူတူကပြောပါတယ်။ဟုတ်ကျွန်တော်နှွေဦးကုရုအဖွဲ့ကနေကဲထုတ်လာတော့စုစုပေါင်း13ယောက်ရှိပါတယ်။အာကြာက10ယောက်ဖြစ်ပြီးမတ်က3ယောက်ဖြစ်တယ်ပေါ့နော်။အဲ့တော့ဒီရောက်တော့သူတို့ဘာကြီးလောက်ကြလဲဆိုတော့တချို့ကကျွန်တော်နှွေဦးကုရုအဖွဲ့ထဲမှာပဲသူတို့ဝတ္တနာပါရသူတို့လုံနိုင်တဲ့ဘိုင်းကနေပဲပြန်လုတာရှိသလိုပြီးရင်တချို့ကစီတင်နန်းဆက်တက်နေတာတွေရှိတော့ဗောနော်အာဝတ္တနာဆိုတာတဲ့ဒီတော်လိုင်းကြီးအတွက်ဗောနော်သူတို့အာလုတ်ပေးနိုင်တဲ့ကန္တာမှာပါဝင်လုတ်ပေးနိုင်ကြတော့ဗောစီမှုထံဥပဒေကြောင့်ထွက်ပြေးတိမ်းရှောင်လာသူတွေရဲ့လူဦးရေစီးရင်ကိုတော့အတိအကျမသိရသေးပေမဲ့အဲ့ဒီကဲထုံးလာတဲ့လူငယ်73ဦးဟာຫນွေອູ້ກຣຸອພ່ແຍຍູ່ຈາມູອ້າມາປາວີລົກໄກດູຊີຍິນດີຕາຜິດເດລູສູບາໄດ້ສຶກກອງຊີແລະອ້າມາຕາວິນມິທັ້ນສອງຊິນດໍລະຈောက်ຖ້ວຍປີຕຶ້ງຊောက်ດູອະຍາສຸຫາລຸງເງີຣີຜິດຈາບີປີມາກະລຸງເງີຣີອະຍາສຸປາວິນດີເດລູຫນွေອູ້ກຣຸອພ່ແຍຕາວຸຊິດູດູກະຊັດບໍ່ບາໄດ້ຈໍລໍພ່ແຍນີ້ຂໍທົ່ວແລະລຸງເງີດີອະຍາສຸຫາດີຢ່າງກອງນີ້ບໍເນາະຈີມານີ້ລາແດດູອະຍາແດບໍເນາະຕົວບໍ່ລູຊິເສັດແລ້ວສູ່ຍິນເນາະດີຈໍລໍຕໍລາຍິນກາລະມາລົ່ຊານີ້ແດအဖွဲ့ရှင်ကနေသင့်ပေါ့နော်သူတို့တိကျတဲ့လူကနေသင့်အဆက်တွေမှလာတာများတော့ပေါ့နော်ပြီးခဲ့တဲ့ match လအတွင်းຫນွေဦးကုဖွဲ့စီကိုချိတ်ဆက်ဆောင်ရွက်လာတာ၄ဖွဲ့ရှိခဲ့ပြီးရောက်ရှိလာတဲ့သူတွေဟာ Greenie Dollar ရဲ့တက်ဖွဲ့တဲကိုဝေရောက်လာတာရှိသလိုဆရာဦးတချို့တွေပါလာတာကြောင့်ဈေးရုံဈေးပေးခန်းတွေမှာပါဝင်ဆောင်ရွက်နေပြီဖြစ်တယ်လို့သိရပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။